ခန့်နေပြီခန့်နေပြီလိုင်းထွန်းလိုက်ပြီဟယ်လိုလိုစော်ပါဒီကဒုကိုအင်တာနေရှင်နယ်ဒစ်စတုံတာယုံပြီးရတဲ့တက်စစ်တစ်ပန်ကြိုဆိုလိုက်တာတော့ကိုတည်ရဲ့နော်ကိုမင်းသားကြီးတို့ပွဲပါခေါ်လက်ဖြစ်သွားပြီမကတော့ကိုမင်းသားကြီးတို့စာပြေဖြစ်သွားပြီဟုတ်အမကိမင်းမေလေးရဟမ်းမမဒါခုနာတက်တက်ပြီခုနာလေးရခုနာလေးရတက်တက်ပြီလေဒါခုနာကိုပူပူကြီးအဲ့တော့ဆက်ကြတယ်။တော့ဒါပဲလို့ရတယ်၊မြို့သေးရတယ်၊ကွန်မန်တာကြီး။ဘလောက်စစ်တမ်းမှာတစ်ချက်လောက်။၃တောင်ဘလောက်။၃တောင်ပဲ။၃တောင်ငါတစ်ချက်စစ်ပြီ။တည်ရကောင်းတော့ဟုတ်ပါတယ်။၃တောင်ပဲ။ရောင်းပြီတော့။၃တောင်ပဲ။ကဲ39ပြန်ဖြစ်သွားပြီရနော်။တည်ရဘက်ကတော့နော်။တစ်ချက်နေဆက်ထားပြီ။တည်ရစာပင်ထိုးရတယ်။ကွန်မန်တာကြီးကောင်းတယ်ဗျာ။ကွန်မန်တာကြီး။အုံးတိုင်းနေနေကြပါကျွန်တော်ကြီးသဘေတော့မယ်သဘေကဝမ်းအောင်သာမင်္ဂလာပါကိုဘက်ကြီးနဲ့မင်္ဂလာပါလို့ကိုပြေဘက်ကတောင်းရှိတယ်ကိုဘက်ကြီးဟုတ်တယ်ဟုတ်တယ်စကိုင်းစကိုင်းအကောင်ဆက်သွေးလိုက်ပါလို့စေကောတော့ရှိပါတယ်လို့လည်းမရှိပါဘူးကိုမလိုက်သဘေရောလာလေကောင်းတယ်ကွာနတ်တက်ပြီးကြတယ်တရဲပိုက်မကြုံဘူးဗျာတရဲပိုက်တော့ပါလေဗျမက21ဖြစ်သွားပြီဗျ21မင်္ဂလာပါကိုဖက်ကင်းကဲကျွန်တော်အမှတ်ကတော့ပထမဝဲသူဝမ်းမှာကျော်တက်တော့နိုင်တယ်ပထမဝဲကိုမင်းသားကြီးပိုက်တော့ပါလေဗျတရဲသဘေတော့မယ်တရဲဖဖဘေကိုစာဖတ်ပေးဦးအေးညီမကြီးဖတ်ပေးမယ်နော်ခဏလေးနော်ကောင်းတယ်ကွာတရေဒီမိလာတဲ့ကိုမင်းသားကြီးကောင်းတယ်ဗျာဖတ်ပေးမယ်ဖတ်ပေးမယ်ညီမကြီးနော်ဟိုကတော့ကွဲပါမိုးကလည်းအုံတော့နဲ့ကိုကြီးရဲ့ဘောစီရှေ့ကနေနဲ့လောက်ဖယ်ပေးပါဟုတ်ကဲ့ပါယေအော်နေဘဝဝဲလေဗျာဒီနေ့ဟိုးဝဲမိမကြီးအမှတ်ကကွာနေပြီနော်အမှတ်ကဓမ္မကွာပိုပြေကဆက်ရှိပါတယ်နော်ပိုပြေကဆက်ရှိဆက်ရှိโอเคအဲ့လေးလေးပါလေဒီမှာသမီးရဟမ်ကိုလေးကိုလေးဟုတ်ကဲ့ဟမ်လောက်ဖွင့်နေမင်းသားကြီးပဲကွာဟုတ်ကဲ့ပါလေမင်းသားကြီးကောင်းပါဒီဝဲမမိတဲ့မသိတဲ့လူကြီးဒီကပြောလို့ငါဆင်းရဲကောင်းပြရတယ်။အားဖြင့်တေးရပါ။ဒီမင်္ဂလာပါ။ဟုတ်ကဲ့မင်္ဂလာပါကိုကြီး။တေးရပါ။ကိုကြီးကိုကြီးလုတ်သွားလား။ဟုတ်ကွာ။ဒီကွာ။ဆုံးကွာ။ကိုကြီးရဲ့စာပေပေါက်သွားတဲ့အတွက်3ပါ။ဟုတ်ကဲ့။ဟုတ်ကဲ့။ဆက်မောလို့ရတယ်။ဟေး။ဒီရသဘေပိုက်တော့လည်းဗျာဆမ်မိုရီနဘောင်ပြီးပါပြီလားမပြီးသေးပါဘူးဆမ်မိုရီဘွေကျန်ပါသေးတယ်နော်ကျွန်တော်လည်းပုံပွဲပဲဟုတ်ပါဘူးဘွေပြီးသွားပါပြီဒီဘွေမခက်ဘူးအဲ့လိုကျန်ညောင်းတော့ခက်ပြီးတော့ဟာတယ်တောင်းတော့အဆယ်ချစ်ကိုဆယ်ကိုဒီကိုပလိုက်သွားရဟေးလောညီမအမကအဲ2-3 2-3ကိုတရေတော့2ကိုပြေတော့2ဘာကကွန်မင်းသားရဲ့3အဲကျော်တတ်တော့ဘက18,000 ਨੇ အယူရကောင်းအယူလေဒီရယူပေါ်လား18,000ရှိပါနဲ့ဟုတ်ပါဘူးဒီရယူရလိုက်ပါတယ်ဟုတ်ကဲ့ပါဟိုဘီလက်နေရတဲ့ကမနေရတဲ့ကိုတည်ရဲ့ကောင်းနေဗျာကောင်းနေဗျာမရဘူး။ယူလာလိုက်လေ။မရဘူး။မရဘူး။မာမာ။ဝေးတော့လေ။တရေဆက်ပဲ။ဘောဒီရေဟိုဘက်နည်းနည်းတူပေးပါ။အဲရပြီ။အဲ့လောက်ဆိုရတယ်။ဒီကြာရင်ယူရမယ်တဲ့မင်းသားကြီးဘက်က။ကိုပြေစေရတဲ့တင်ရတဲ့တရေ။ကောင်းတယ်ဗျာ။တရေကောင်းတယ်ဗျာ။နော်2 3ပါပဲ။ယူရ။ရှိသေးလား။ရှိသေးလား။ဟိုတရေဘက်က18 2လီပါတဲ့။ဝေးတယ်ဗျာเนาะကျွန်တော်ကိုဖြိုးကိုပြောပေးပါတဲ့အကိုတပည့်အားပေးနေတယ်လို့ဟုတ်ကဲ့ပါပြောပေးပါမယ်เนาะဟိုပြေမိသွားပြီမာတင်လိုက်ပြီကိုတည်းရဲ့အောင်းပါလေဗျာเนาะ
ကိုဖြူဖွေးမလာဘူးလားတဲ့ဟုတ်တယ်ကိုဖြူဖွေးဒီနေ့လုံမအောင်ရှင်နေကြီးရတယ်ဒီနေ့လုံသွားတယ်နဲ့ဒူတယ်ကိုဖြူဖွေးရနော်ကိုတရေပိုက်ပြန်ထက်တိုးတယ်ဗျာနော်ကျွန်တော်တို့ရောက်လာပြီဆောင်းဝဲချစ်စွာသောပြည်သားကြီးနော်ကိုဖြူဖွေးရောက်လာပါပြီဆောင်းဝဲတွေများတယ်လို့တိတိကျဆောင်းဝဲကြီးဩရှုံမွေးတွေများတယ်လို့မသိချင်ရောက်ဆောင်နေနေတာပါတဲ့လာလေလာလေဒီနောက်ကိုလာလေရောက်အမှန်ပြောတယ်ကွာလာလို့ဒီနောက်မှာလာရဒီမှာပြပေးမယ်ဒီမှာပြိတ္တကိုပြိတ္တကကိုဖြူခွေးကိုမြင်ညင်လို့ပါတဲ့ကိုမင်းသားကြီးစင်ထွက်သွားတဲ့ချင်းကိုပြန်ဆယ်လာပြီကံပြီးဝေးတယ်ဗျာနော်ကျွန်တော်တို့3 all ဖြစ်သွားပြီဗျာနော်ကျွန်တော်တို့တော့တော့နဘွေးမှာချောင်းပါလားအာနန္ဒာကအုပ်ပဲနေတယ်ဒီလိုချိုးတော့ဝင်နေတာကိုပြောတယ်ဟေးတစ်ချက် light တင်ဆက်ပြီနော်အခုတစ်ချက်ဘီလိုလိုက်ရိုက်ပါဝေး38တကယ်ပေးတာလားမေးပါတဲ့ပြရင်ယူမယ်ဆိုတဲ့ဖြိုးတဲ့ဟုတ်ကဲ့ကိုပကင်ကောင်းအောင်တားလိုက်ပါဗျစကိုင်းစကိုင်းဆိုတဲ့ကောင်းအောင်တားလိုက်ပါဗျကိုပကင်ပေးရေးလေးတွေနည်းနည်းသွှဲပါဗျတော်မရတဲ့အောက်ပေါ်လာပါလေဗျာ။ဒါကြီးနေကြည့်လို့ရတယ်။ကိုပကင်းကတော့တပွဲလူလာပြီဖြစ်ပါလေလို့။တငယ်ဘူသဘောတပွဲ။လူပေးတာပါလေဗျာ။တရေဘက်ကရှိတယ်။ကိုပကင်းနဲ့ပြောပါတဲ့။ဟုတ်ကိုပကင်းနဲ့သွားပြောလိုက်ပါလို့။ကိုပကင်းကောင်းသွားလိုက်ပါကိုပကင်းကောင်းစကိုင်းစကိုင်းဆိုတဲ့အကောင်သွားလိုက်ပါတဲ့။ကိုမင်းသားရဲတယ်ကောင်းတယ်ဗျာကိုမင်းသားကြီး။เฮ้ยเจ๋งกูปากกินได้เจอไล่ป่ะกูมินดานี่ทําไมโดดอ่ะเนี่ยตะแยเสร็จแล้วเนี่ยตะแยก้าวหน่อยเปียนาวซีนีบ้าก้าวป่ะล่ะเด้โหเป้ตะแยก้าวหน่อยเปียก้าวลงมาเลยตะแยอำักก็3ออผิดตาไปเปียโจตอบเปียไปจ้องๆอีสอดเนี่ยโหเปียไล่ป่ะเฮ้ยกระทุ้งเนี่ยจ้องๆสอดได้ก้าวเนี่ยจ้องๆพ้องมาเลยเปียကျုပ်ယောပြီးစောက်တဲ့ကောင်လေးနဲ့ဒီလိုက်ပဲကငါတော့ယူရလားကိုပကင်ဟိုတော့ပြောလိုက်ပါခင်ဗျကိုပကင်ဟိုမှာပါကိုပကင်ဆိုင်နာမှာကိုပကင်အကောင်သွားလိုက်ပါလို့ကိုပကင်ကောင်းနေပြမင်းသားတရေကောင်းနေပြတရေ43ဖြစ်သွားပြီပြเย่ซาเวโทราเดเย่ไကဲတည်းရဆာပြတို့ရဲဘယ်ပါပါပိုက်တို့ရဲဗျာတည်းရ3 4ဖြစ်သွားပြီအမက3 4ပါမင်းသားကြီးကောင်းကောင်းတော့မဆုတ်ဘူးလေဖြစ်သွားကြတယ်ဟောမသိပါဘူးညာကောင်းကောင်းချပွဲတော့ဆုတ်ပါလေမင်းဦးလေးပါဘာမှမဖြစ်တော့ပါဘူးဗျဟောကိုဖြိုးနဲ့တွတ်ဆော့နေပါလေနည်းနည်းလေးစမ်းမပကိုက်တဲ့အနေနဲ့ဖြစ်နေတယ်ဘယ်မှာပွဲဒီပွဲရှုံးသွားတယ်ကောင်းတယ်ဗျကိုမင်းသားဆာပြတို့ရဲเย่ก้องเลยอ่ะตะเย่เอาละครับเวอะโลโลเดี๋ยวตะเย่ซะไปเวอะโทโลนี่ไล่เสร็จแล้วก้องเล่นน่ะตาเล่นเสร็จแล้วก้องเล่นน่ะตาเล่นเสร็จแล้วพอพี่เอ้ตีนาเด้ตะเย่ก้องเลยอ่ะตะเย่เย่อะอลงไหนสวกกันสวกกันเลยอ่ะกูว่าเนี่ยสวยแล้วครับพอเลยพอกว่าစွက်ခနဲ့စွက်ခနဲ့ဗျာဟိုဘယ်လိုစရတယ်ကတ်တယ်ဗျာအရေတော့မှတ်တယ်ဗျာစစ်ဖို့ပြသွားပြီအမကကဲကြည့်ရှုစု400ကျော်အားလုံးမင်္ဂလာပါလို့မဘီယာကြီးတဲ့ပိဒါတွေဘေကောခမိတ်ကြီးတဲ့ပိဒါတွေလည်းကျေးဇူးတင်ပါတယ်လို့ဆက်လာဆက်လာရေသာဗိုလ်ကကိုမင်းသားကောင်းလေးနဲ့ဒါလေးဆဲထားတယ်တင်ထားတယ်ကောင်းတယ်ဗျာကိုမင်းသားကြီး
ကမင်းသားကြီးသဘေထိုးမယ်တို့တက်စေရတယ်ဘုပြေတင်ရတယ်တရေဘာသာလဲဗျာကောင်းတယ်တရေကမင်းသားကြီးကောင်းလေးသားပြေရမ်းဘုမျိုးကမင်းသားကြီးကောင်းတယ်ဗျာဝေးတယ်ဗျာပရမဘဝလူနဲ့ဟဲ့ပရမဘဝကျော်တက်တို့နိုင်ပါတယ်ဗျာဟေးခုခက်ကနေအပိနေပါလေဟိုကျေးဇူးပါလို့အေးရှင်းသာပြီရာကွတရေတို့ဘက်ရောက်သွားပြတ်တရေတို့ဘက်က10မှတ်ကိုမင်းသားကြီးတို့ဘက်က4မှတ်တရေတို့စားပြပါလို့တရေစားပြထိုးပြီဟိုရရဝေးတယ်ဗျာတရေစားပြနဲ့ဝေးပါလေကမင်းသားကြီးကိုမပါရိုက်တာမဲ့တောင်းတယ်ဗျာကိုတက်ဆယ်ထားတယ်တရေပတ်ထားတယ်ကိုမင်းသားကြီးပြီးပါပြီကောင်းတယ်ဗျာကန်တယ်ဗျာကိုမင်းသားကြီးတော့မှတ်တက်တယ်ဗျာအေးဖြစ်သွားပြီဗျာကောင်းကောင်းနဲ့တော့မစုံလားဟုတ်ကဲ့ပါကောင်းကောင်းနဲ့တော့ကောင်းကောင်းလင်းပူလီပဲချင်းတော့ဖတ်ပါလေကိုဘကင်ကောင်ရှာလို့မလို့ကိုလောင်းမို့တဲ့အမတက်တွဲလာတာရှိပါတယ်လို့ကိုဘကင်ကောင်ကဒီပေထဲမှာကြည့်တယ်ပဲကိုဘကင်ကောင်စကိုင်းစကိုင်းဆိုတဲ့အကောင့်မှာလို့ဟုတ်ပါပါတိုင်းပါပါဟုတ်ကဲ့ပါနိုင်ပါဒီကောင်ထဲမှာတက်တွဲပြီးတော့တင်ထားတဲ့အကောင့်ရှိပါတယ်ကိုဘကင်အကောင့်မှာလို့ဟုတ်ကဲ့ကိုပြည့်စေထားတယ်ရဲအောင်းနေဖောင်းပါတယ်လို့တရေကိုမင်းသားကြီးတော့မှတ်တက်ပါတယ်ဗျ7 8ဖြစ်သွားပြီဗျဘယ်သင်းငယ်ပုံလေးကကိုမင်းသားရှိပါလေသင်းငယ်ပုံလေးနဲ့တိုင်းအောင်ခေါ်ရပါတယ်လို့ဝေသားသမားလေကောင်းကောင်းတို့ဆိုတော့ကိုမင်းသားကြီးတဲ့ဟုတ်ကဲ့ပါကောင်းကောင်းတို့ဆိုတော့ကိုဖြိုးနဲ့တွဆော့တာဖြစ်ပါတယ်ကြားတယ်ဗျာကိုမင်းသားကြီးဟုတ်ကဲ့ပါစကိုင်းစကိုင်းတို့အကောင့်လင်းပေးလိုက်ပါတရားရအကောင့်လင်းလေးရှာပေးလိုက်ပါအဲ့ဒီကိုအဲ့ကိုဘကင်ကောင်းကိုရှာလို့မလို့ဆိုတော့ကိုအကောင့်လင်းလေးရှာပေးလိုက်ပါကိုမင်းသားကြီးဆရာလေးကိုပြောနေရတယ်ကိုမင်းသားကြီးကောင်းနေဗျာအဲ့လမ်းမလို့ရရတယ်ကောင်းနေကောင်းနေကိုပြောအေးအေးအော်ပြသားရအမကကောင်းနေကိုပြမိသွားတယ်တရေကောင်းနေတုံဆင်းပါမယ်တုံဆင်းပါမယ်โอเคပါတဲ့โอเคပါလို့လမ်းမိုက်တားခေါ်တာဗျကိုမင်းသားကြီးတို့တားခေါ်တာစေးထားပြီးခပါလို့လို့ဘာမှလို့မင်းသားကြီးတို့ဟုတ်ပါတိုင်ခေးမမီလားကလားဖြစ်ပါတယ်ဘယ်လင်ကလားပါဘယ်လင်ကလားလို့ပွတ်တယ်ဦးကလေဟာဟာဟမ်ပြီးပြီလေဒီပြောပြီဘာကင်းတော့ပြီးပြီပေါ့တော့ဝဲကိုပြောပြီးပါပြီတင်ထားတယ်ကောင်းလေးနဲ့တားရတဲ့ကျော်သက်ရဲမိလိုက်ရောကောင်းတယ်ဗျာမလို့ပါနဲ့လို့တော့ပြောပြပါမယ်လို့မလို့ပါဘူးသူတားလောနေပါဝေးတယ်ရာတည့်ရပါပဲအမကတော့အိမ်နိုင်မှာလို့ကိုမင်းသားကြီးတို့အိမ်အရေးတော့ဘကနိုင်မှာတည့်ရတော့တမတ်တာပါလေဘလိုက်ဒါပဲလို့ရတယ်ဖို့ပြစ်စေရတယ်တင်ရတယ်တရေကောင်းနေဗျာတရေလောက်ကနေလောက်ကနေပဲအမတ်ဘလောက်လဲတဲ့နိုင်အိပ်ပါလို့နိုင်အိပ်ပါဘယ်လင်ကလာရေကြီးရတော့ကွန်ပျူတာလိုမေးပါကြီးဟုတ်ကဲ့ပါမေးပါမယ်ကိုဘကင်ဟုတ်မှာဗီဒီယိုရနေပါလေကိုဘကင်ပါလို့တိုင်တော့မှာ
ဖလင်ကလာယောကြီးရတာကုန်ပြီလားတဲ့လာလာမင်းမင်းယောကြီးရတာကုန်ပြီလားတဲ့ခိုင်းလူတဲ့ဟုတ်ကဲ့တန်ရရကလာပတ်သက်ပေါ်ပါလေရှင်းပွဲလာလူတာပါဒီနေ့လေကလမကဘုမင်းလိုက်သာမလို့ရတယ်ဘိုးပြည့်ဆယ်ရတယ်တရဲကောင်းတယ်ရတယ်ရဲကိုပြိုကိုပြိုလက်နိုင်ပါဗျအမကခရိုင်ရောင်းတယ်ကိုပြောပါလားခရိုင်ရောင်းတော့ကိုတိုင်ပေါ်မှာတက်ပြီးလွင့်လာအာကိုပတ်ကေဖြစ်ပါလေဗျလူရှိရင်ကိုပတ်ကေဖြစ်ပါလေတငယ်ပူစောဘာတော့ပဲပြီးသွားပြီဗျနောက်ပွဲနှစ်ပွဲကျန်ပါလေကငွေရပဲစားပါလားကငွေရကျော်ကဖောင်းမို့ပဲစားပါလားတစ်ချက်ကြည့်ရသေးတာဗျာခောက်မှကပဲစားပါလားကငွေရပဲကျော်စားပါလားဆိုတော့ကိုပတ်ကေပွဲတွေလာပါတော့မယ်ဗျတရားစားပြီလုံးမလို့ဘူးကတရားစားပြီကိုဘယ်နိုင်အစ်စေကိုလာတယ်တရေဖတ်လာတယ်ကောင်းလေးနဲ့တိုင်းလိုက်တာကပြောမိဒီကလာဒီညမယူလာမှာလေကလာတို့ပါလေကလာခွက်ပြောင်းနေပဲကြီးကလာသုံးဘက16နှစ်လီခေါ်ပြီးပါတဲ့ရှေဝဲဘလူနေပါလေရှေဝဲကိုမင်းသားယူနေပါလေကိုပကင်ကိုသတ်သက်သက်လဲပါခင်ဗျကိုပကင်အမှလောင်းရည်လုံးနေပါတယ်အပေးနေပါလေဗျာဒီဟုတ်ကွာအပေးပါဒီကြည့်ပါလေဟိုကတော့အပြေကြီးဟုတ်ပါတယ်ဟိုကတော့လည်းပြည့်ပါတယ်ကိုမင်းသားယူလည်းကောင်းပါတယ်ဗျအမက11လက်ပါဗျကိုမင်းသားယူပါတမတ်တာရပါတယ်ဗျကိုမင်းသားယူသာပဲတို့လာတယ်เย่ขาวนี่เนี่ยตาเล็กจ๋าเลยพ่อปิ๊ดเฮ้ยโวยเลยอะอมันเหรออมันเหรอขาวนะครับคุณตาเย่มาว่ะว่ะอะไรจ่อตัดโดนไหนน่ะบ่ล่ะชิบ่ฮู้บ่จ่อตัดโดนไหนว่ะล่ะครับเฮ้ยอ่ะคุบีลากระโดดมั้ยเนี่ยพ่อกูอ่ะကောင်းရကူပြီလာကြတော့အစီအမံပဲပြရတယ်ဗန်လင်မကုံရတွေကုံနေပါကျွန်တော်နေကြော်ပြီးကူရတော့ဖြစ်ပါတယ်ကုံရကတခြားနေတွေမှာတော့ကူမယ်ကွာစီကွာစီတခြားကုံရပေါ်တဲ့နေတွေရှိလို့ရှိရင်ပြောပါလို့ကုံရပေါ်တဲ့သူဖမ်းမကုံရပေါ်လို့ရှိရင်ပြောပါလို့ကုံရလာကူမလို့လို့နောက်ပါဒီနေ့ကိုနေတာတပတ်သာကူအောင်ဖြစ်ပါတယ်ကုံရဘာကင်းတော့ကိုကြီးတို့အဲ့တော့ဗာပြကုံမင်းသားရေးသားပါလေဟုတ်ကဲ့ပါကုံမင်းသားကြီးလေကြည့်မစောနိုင်တော့ပါဗျရှင်းပွဲတွေကျော်သက်ချုပ်ထိုးတာဗျကျော်သက်ဟိုဖြိုးတင်လာတယ်ကိုမင်းသားကြီးတင်ရောပါကွာဘောလို့အလဲပေးတော့ဖြစ်သွားပြီဗျအမကဖြိုးမင်းသားကြီးတွေ့ရင်တော်တော်ညံ့နေတော့လေမဟုတ်ပါဘူးသူလည်းနေပါအတွဲမမိတော့အိုင်းနဲ့မှလည်းဟုတ်တယ်အိုင်းနဲ့ပြောတာမဟုတ်ပါဘူးလို့ကသွေးရကတကယ်လိုက်ချာကသွေးရခုပြီတကယ်တော့ကတော့မဆိုအဆင်ပြေပါတယ်ကလောက်ပြီမလားခုလေးတယ်ဟုတ်ကဲ့ပါကိုပကင်ပြောလိုက်ပါမယ်ဗျပကင်တို့ကိုကြီးတို့ကျွန်တော်တို့ကသွေးရလာခုမယ်လက်ဖူလီပါဖန်လျာကသွေးရကုံသားပြီလို့လက်ပူလီပဲသခုပဲနေကြော်ပြီးခုရတော့ကသွေးရကောင်းကောင်းနဲ့တွေ့တာပူကောင်းနေတယ်ဟုတ်ကဲ့ပါကောင်းကောင်းတခြားစပွန်ဆာနဲ့ပါပါပါလေကောင်းနေဗျာမရှိုးနဲ့တော့ကွန်မင်းလိုက်ပြမယ်ရောဘောဟုတ်ကဲ့ပါဒါတော့ရောပါဘောဟုတ်လဲပဲမှာလို့ကောင်းလိုက်တဲ့တန်ကြက်ဗျာကိုမင်းသားကြီး
ဒီနေ့စူပန်းယူမယ်ပဲစူပန်းကယူမယ်ပွဲပဲဟုတ်ကဲ့ပါတော်တော်ကြောက်တယ်တော့ဝန်နိုင်ငံပါတယ်ကိုမသားကြီးကဲကဲကိုမသားကြီးယေကောင်းလေမတူနေစူပန်းယူမယ်နေပဲကိုမသားကြီးတရော့ပေါ်ရတယ်ကိုမသားကြီးချွေးလေးတော့လည်းပါဆိုးရတယ်ပန်လေးမှာမိုးရနေမယ်ကိုမင်းသားကြီးချွေးတွေထွက်နေပါတယ်တို့သူဖန်ကယူပြန်တော့မယ်ဟုတ်ပါတယ်သူဖန်ကမကြီးအမကတော့ပြောလို့မရအောင်ဗျာအမကတော့ခုမှဟုတ်တွဲပါဗျာအေးတပတ်တော့မိုးရတယ်ဆောင်းကြီးကတော့သိမကန်တယ်ဟုတ်ပါတယ်ဗျာဆောင်းကြီးလည်းကတ်ပါတယ်ဗျာကောင်းတယ်ဗျာကိုမင်းသားကြီးပါလာတယ်ပိုင်လို့မလို့ကြီးလေကောင်းနေဗျာကျော်သက်ကကုန်းတို့ထိုင်ပြီးတော့ရှောင်းနေတဲ့နေတာပါအိုင်းမဲလို့ကျော်သက်ဖက်ရောက်မှထိုင်နေပါလေတရားလို့လားတဲ့ကျိုးလို့တော့များသေးပါဗျာအမကတွဲဟုတ်ပါဗျာကိုမင်းသားယူစာပေထိုးရတဲ့ဟေးကောင်းနေဗျာဟောသားပြီလာအိုးစိမစိမပကင်းကရေးမလို့ပဲဘီရီလုံနေတယ်ဟုတ်ကဲ့ပါတရားရကတောင်းဆိုထားလို့ပါအမိုင်ကြီးလုံပေးနေပါတယ်လို့ပကင်းကြီးလေးလုံပါတယ်ဗီဒီယိုလေးရိုက်ပေးပါတယ်လို့ဒီလေးလုံပါလက်ဝလီမှာကောင်းရလာခုပါပကင်းဒီမှာလည်းပေါ်တယ်ဗျာအမြင့်တွေလည်းပြန်ဒီမိုးရလိုက်တော့ဗန်လေးကကုသမရတာမရှိတော့ဘူးကိုပကင်းလက်ချက်ပါတော့ခိုင်းပါမတော်ကြည့်တဲ့ခါကြီးပကင်းနဲ့ပြည့်စက်နေတာအဲ့မို့တော့ကပ်ပြရအောင်ကိုမင်းသားနေမှာသူပြတော့ဟုတ်ကပြောလိုက်ပါဗျာကိုမင်းသားကြီးဆက်ပြီးတိုးပါပဲပတိုးပါပကင်းကကုသမကြီးမှာဆိုပြီးတော့နာမည်တော်ဆိုင်မို့ဆိုပြီးအားလုံးကြောက်ပြီးပကင်းပိုင်ယူကြရအဘယ်ဘယ်သူနာလဲဆိုတော့ကဒါပထမပွဲပါဘယ်လိုလိမ့်နေမှာလဲဟုတ်ပါတယ်ဘယ်လိုလိမ့်နေတာလဲလို့နေတယ်ဖက်နဲ့နဲ့ပြီးပြင်ကောင်းပါလားတော့မင်းနိုင်နေမလို့လေဟုတ်တယ်မင်းနာကောင်းကောင်းကပါမောင်ပါပါဒီနိုင်မနိုင်မနိုင်အစ်ဖြစ်လေအစ်ဖြစ်လေလက်အော့ဖြစ်သွားပြန်လက်အော့ပြန်စင်းလာပြင်းပြပွဲပဲကြီးလေတဲ့ပြင်းပွဲဘေးကြီးကညားပါလေကလက်ရေးသိမ့်မရှိပါဘူးလက်ရေးနေပါမကြီးတဲ့ပေါ်နေပါလေလို့မိတ်ကြီးမင်းအဲ့တော့ဘယ်ကြီးဖိုင်နယ်တော့ခဲ့မလို့ဟုတ်တယ်လို့မှတ်ပါရဲ့မကလက်အောမကလက်အောပါလို့ဘုရားဘောကနေပြန်စင်းလာလက်အောပါလက်အောပါလို့ညီမလေးဒီမကောင်းလို့6000နဲ့အတန်ဝင်နေလို့ပါ1လက်ဖြစ်သွားပြီရ1လက်ကိုမင်းသားကြီးတို့ဝင်ရသွားပြီရကိုမင်းသားကြီးစားပြီးတော့မယ်ဟုတ်ပါပါဗျာ။ဟိုကကြည့်နေပါ။ဟုတ်ကဲ့ပါ။ဟုတ်ကဲ့ပါ။ကောင်းတယ်မင်းနိုင်ပြီတော့ကိုချိုးနဲ့တွဲထားတာပါ။ဒီလိုမျိုး။အမကြီး။တရေ။ရောက်ပြီပါပြီ။ဟုတ်ပါ။ဟုတ်ပါ။ဟုတ်ပါဗျာ။မင်းနိုင်ကနားပါပါဗျာ။ကောင်းတယ်မင်းနိုင်နဲ့တွဲ။မင်းရလာ6နေတော့တွဲလို့မရဘူး။ဘယ်လိုမရဘူး။6မှာမှတ်ကြည့်ပါဦး။ကောင်းကမိမတက်လာကိုမင်းနိုင်ရတော့မရတော့ပါဘူး။ကိုမင်းနိုင်ကောင်းကောင်းအစော်ရသွားပြီတော့မင်းနိုင်နဲ့တွဲလို့မရတော့ပါဘူး။ตูละผิดตัวไปอ่ะอะมากตูละผิดตัวไปดูมั้ยไอ้ดีบัวเนเน่ยงอ่ะดิเฮ้ยครับดูมั้ยได้ยงอ่ะเนาะดีเลยมั้ยดีเงี้ยชินแต่กระดาษมาดิก็ไปขอไปว่ะซีเนียร์จ้ะกระดาษมาดินี่แหละบาบาไปตบบ่อย่าดําครับกูก็ไม่ได้ไม่ผิดหรอกไม่ผิดหรอกครับไม่ล้อเน่โลคุณมั้ยได้ยีเนี่ยไม่ล้อบ่าวอูก็เลยแบบเนี้ยပဲလေမမိုးရနေပါမယ်ကိုမင်းသားကြီးရင်မှာတော့မလောနဲ့ကိုမင်းသားကြီးချွေးပြန်နေပါလေမလောလို့မရလေညာတော့မရအောင်ကိုမင်းသားကြီးတက်တော့ကိုမင်းသားကြီးလက်ခေါ်ပါဗျကိုမင်းသားကြီးကနားနဲ့နည်းနည်းမပြတ်သေးပါနားနဲ့နည်းနည်းဆိုပင်စင်ယူလို့ရပါပြီဗျကိုမင်းသားကြီးအဲပင်စင်ယူပြန်များတော့တစ်ခါသေးသွားပြီပင်စင်မယူမလားတောင်းနေနေဆိုကိုမင်းသားကြီးတစ်ခါသေးသွားပြီမပြီးသေးဘူးလားဟုတ်မပြီးသေးဘူးဗျตุ๊ลับဖြစ်သွားပြီအမကသူရှင်းပါဗျာသူစင်းသွားပါตุ๊ลับဖြစ်သွားပြီဝဲပါလေဗျာကိုမင်းသားကြီးသူစင်းသွားလို့ပါသူစင်းသွားတယ်ဗျာဆဲလာဆဲလာလက်တူးပါအေးအေးတရားစားပြီးတော့ပြန်တော့ရဗျာအမကြီး
တရားပါတော့တရားပါတော့ဘေးကမလိုက်တရားပါတော့ဟိုပြည့်စေထားတယ်ဒီနားတယ်တရားကောင်းတယ်ဗျာတိုင်မမှန်လားကမလိုက်နားယူသေးနေပြီဟုတ်ပါတယ်ကမလိုက်ဒါပေမဲ့စောနိုင်တော့မှာလို့ကမလိုက်ပရမဘဘယ်လိုလဲပရမဘကြောတက်တော့နိုင်လားဗျာပရမဘမကြီးတလန်နဲ့ဒီကနမဟုတ်ပါလေမကြီးတလန်ပါလို့ပြောရပါမယ်ဟာဟာမကြီးရေးနေလိုက်ပြီးတော့မယ်ဟုတ်ကပါလား1 2ပါလို့အမဟာဟာအနေနဲ့နည်းနည်းလေးပဲဆိုတော့ဘာလို့ဒီလိုလဲမလဲဘာလို့ဒီလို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 လဲဘာလို့ကိုပြေမိမလေသူဩပါလို့ကိုပြေမိမလေလေကိုပြေမိမလေကိုပြေမိမအရင်မိမလားနောက်မိမလားဒုတိယမိမလားဖိုးပြေမိမဗေမိမတော့မကြည့်လို့ပါလေကမန်တိုင်းမိပါဗျကဲနော်အော်တိုက်ထိသွားတယ်ဗျာဟုတ်တူးပါဗျအမကတရေတော့တမတ်ထက်တက်သွားဗျအဲ့ဒါတန်းလာလေမလားရဘူးဝင်နေဗျာတရေစားပြီးဝေးပါလေဗျခဏရေတဲ့ရှိတဲ့ဒီမိုင်း48လိုက်48ခုကျော48တော့တတိယအော်ဟုတ်ကဲ့တတိယလောက်မှာပထမဒုတိယရှိသေးတယ်အဲ့တတိယလည်းတတိယ200လောက်များပါလေသလုံးတာလို့သလုံးတာဒီဘက်ကဗီဒီယိုလုပ်နေပါလေလို့ကိုမင်းကြီးကောင်းနေဗျာကျော်သက်ပြေးပါလေလို့ဘယ်ရမလဲမ300မြောက်ပါတယ်ပြောတယ်ဗျ300မြောက်ကတော့300မြောက်ပါ300မြောက်ကစီနီယာလားဂျူနီယာလားမသိသေးဘူးဗျ300မြောက်က200လောက်ရှိတယ်ကျွေးကြီးဖက်ပါလားကျွေးပေးပါကိုကျွေးကြီးဟုတ်ပါမှာလို့ကျွေးကြီးဟုတ်မှာကျွေးကြီးအဆောင်ကနိုင်နိုင်ခါပဲပြောပိုက်ခေါက်နေပပပထလို့တန်းပါဘာမှ300မြောက်ရမလဲဆောင်မာဘီတို့မှသာရှိတော့အားချတယ်ကိုမင်းကြီးရတယ်ဟုတ်ကဲ့တက်လေးတွေဖက်လာမကြည့်တော့ပါဘူးဟုတ်ပါတယ်ဗျာကိုမင်းကြီးစောင့်နိုင်ပါဗျာမင်းကြီးကိုဖြိုးအားပေးနေတယ်တဲ့ဟုတ်ကဲ့ပြောလိုက်ပါမယ်ကိုမကြီးဖြစ်ပါလေလို့ပါရေပြေးတယ်မကြီးလက်လက်ပတ်ထားပါလားမကြီးပါပါဟုတ်ကဲ့ပါတတိယမိန်းမလည်းဆိုမယူဘူးလည်းနောက်ပထမမိန်းမလည်းဆိုယူမယ်ဘိုးဘီရဲ့တတိယမိန်းမဆိုမယူဘူးနော်ဆက်ရှင်းလွယ်လာခဲ့တယ်နော်ရပြီတည့်ရဲ့ဆောင်းပါဗျာရပြီဟိုတယ်ဝဲပါဗျာတယ်ဝဲပါတရေတော့နိုင်တော့ပြောလို့မပြီးတော့ဘူးတရေလည်းမကြည့်မချမ်းတဲ့မနိုင်မကြည့်သွားမယ်ဆိုပြီးပွဲတယ်သားတာဖြစ်ပါလေဗျာတရေဆာမေရိုနာကိုမင်းကြီးတိုက်ကိုးတယ်ဗျာဒီတည်းပါရဲ့ဘူးအဲ့အောင်ကလာပါတယ်မင်းလို့ဆိုရင်မကြီးဘာမရှိသွားလဲဟိုမကြီးမကြီးဘာမရှိသေးဘူးစမ်းနိုင်ဘူးမကြီးကခတ်မဲ့လို့မရှိတော့ဗျာနေလာပြီမလေးဟောပေးပါဦးများတယ်နေလာပြီအမကဘာဟုတ်တော့ပါဗျာအမကတရေဟေးဟေးဘာဖြစ်သွားပြီလဲဘာဖြစ်သွားပြီလဲကိုမင်းကြီးတော့ဘာဖြစ်သွားပြီလဲဘာဟုတ်ပါဗျာကဲဒီလိုအဆုံးပြတ်မှာကွန်မန်ဒါကြီးကိုနိုင်သားမလားရှုံးချင်းလေးနဲ့ပြန်ယူနိုင်သားပဲကြည့်ရမယ်ဗျ။ဆောက်ကြီးရမဘူးပါရော။ကဲကွန်မန်ဒါကြီးစားပြီးဒီလိုအဆုံးပြတ်ပါဗျာ။တရေတရေကွက်ကွာ။တရေ။အော်ပိုက်ကိုးလေဗျာကွန်မန်ဒါကြီးရေ။ကဲတရေစားပြီးတော့ဗျာတရေစားပြီး။စီလာစီလာ။တရေစားပြီးလုံးလုံးရင်တော့ကွန်မန်ဒါကြီးကိုလည်းရင်းချနေပါဦး။ပါပါဘီယာဟုတ်ပါဘီယာပေါ်ပါဘီယာ
ไล่ได้ไม่พอไม่ได้เลยโอ้ยโกยกายมากโกยกายมากอย่างว่าอีลูกโกยกายมากกินเท่าไหร่กินเท่าไหร่ลิ้นเราทำแบบมันติดไม่จอมมาเตี้ยจะมีจอมมาเลี้ยงหรือไม่เลี้ยงดีเนี่ยเอาแบบบางวันแล้วก็ถ้ามาได้อยู่ก็มาย้ายไปเนี่ยตีก็ดูเลยไอ้ได้ย้ายละ พี่เราอย่าพังมาเลยมันได้